nothing big wonders they knew. Time stayed as long as they wanted. Remained as much as they needed. The world flies around me with you. Hello.မြတ်တို့ဒီတစ်ပတ် vlog လေးကအရင်အမိုက်တဲ့အကောင်စားအမိုက်စား cinema တစ်ခုနဲ့မြတ်တို့ကအားလုံးကိုမိတ်ဆက်ပေးချင်ပါတယ်အဲ့တော့အားလုံးမြန်တဲ့အတိုင်းပဲရေးလေခုံရရေးလေသားနာရက်ကလန်ထွက်နေတာရောင်းမိုက်တယ်နော် another level အဲဘယ်ပြောနေလဲဆိုတော့ဒီထိုင်ကုန်တွေဘာတွေကကျွန်တော်တို့တာမန်ထိုင်ကုန်တွေမဟုတ်ပဲနဲ့သွားဒီကောင်ကကျွန်တော်တို့ဒီလို function လေးပေါ့နော်ချစ်ကိုတိုးပြီးတော့အာငင်းညောင်းညောင်းฟีบีเนี่ยជីรู้ရတဲ့ជីรู้နိုင်ငံခြားမှာတော့ជីရဲ့ရုပ်ရှင်ုံလေးလိုမျိုးဟုတ်တယ်အရန်တကယ်အမိုက်ဥမာမိသားစုလိုက်ကြီးဥမာမိသားစုတွေတငယ်ချင်းတွေပဲစုပြီးတော့အခြားအပြင်လူလုံးဝမပါဘဲနဲ့အဲ့လိုជីကျင်တဲ့လူတွေအတွက်ဆိုတဲ့အရန်ဆင်ပြီးရဲ့နောက်ပြီးရင်နောက်သေးကြတဲ့ proposal ပေါ့အဲ तू အရန်တက်ခွန့်တောင်းတာလို့လုပ်လိုက်မယ်နော်အရန်ပါဖြစ်ဟုတ် तू အရန်လူချင်တာကျွန်တော်ကတခါမှအဲ့မလုပ်ပြလိုက်ရလို့အဲ့ခလေးကမွေးပါအဲ့နောက်ပဲဟိုပါပေါ့နော်ဟာပြရလေတော့အော်ဒီမှာကျတော့ကျွန်တော်တို့ wedding proposal တွေဘာတွေအတွက်ကိုဟိုမှာဒီဟိုပါဘောနော်ဒီယုံကြီးတယုံလုံးငားပြီးတော့ဒါမကြင်ရင်လည်းဒီလိုဗီဒီယိုတွေကျွန်တော်မြင်ပါတယ် online မှာကျွန်တော်တွေ့ကောင်းတွေ့ရနိုင်တယ်ဒါတွေရယုံရတော့တကယ်အဲ့အတွက်အမိုက်စားကြီးပဲပြီးတော့ launch တွေဘာကြီးလဲရှိရနော်အာ yes သူက launch အမိုက်စားကြီးဘာကြီးလဲရှိတယ်ပြီးတော့လို့ရှိရင်နောက်ကျွန်တော်တို့ဒီဟိုဟာဈေးနှုန်းတွေကလည်းဒါတကယ်ကို reasonable ပေါ့နော်ဒီလို Google Glass အတွက်ကိုသိုးသတ်မှတ်ထားရပြီးတဲ့ဈေးနှုန်းတွေကကျွန်တော်မြင်လာတော့အရင် reasonable ဖြစ်တယ်ဟို Monday to Thursday ပေါ့နော် single FA တွေတွဲဆိုလို့ရှိရင်ဟာ FA သူများတော့သွားနေတယ်ဟုတ်လေနေမှာဒီတိုင်းပြောပြ Monday to Thursday ဆိုလို့ရှိရင်ဒီ FA တွေတွဲက12,000သူရဲ့ခုံသူရဲ့ price ကပေါ့နော်ပြီးတော့ Friday to Sunday ကျတော့သူရဲ့ဈေးနှုန်းက14,000ရှိရဲ့ပြီးတော့ဒီလို couple seat တွေဘာတွေကျတော့ Monday to Thursdayကthousand ပြီးတော့Friday to Sunday က36,000ပြီးတော့သူရုပ်ရှင်ရုံဒီ system မှာမြတ်တို့ခုနကညာမေးကြီးရသလားဆိုသူ system ကဒီရဲ့system ညာအမိုက်စားပါတော့ laser projecting system လို့ပြီးတော့ sound ဆိုလို့ရှင်လဲ Dolby 7.1 surround 7.1 အဲ့လိုจัดထားရအောင်ပြောချင်းလုံးအကြီးရောအဲ့ system ကြီးကအကုန်လုံးအမိုက်စားကြီးဖြစ်သွားပြီခြားဟာနဲ့မတူဘူးเนาะပြီးတော့ဒီလိုခုံတွေအတွက်ဆိုလို့ရှင်ခုနကမြတ်တို့မေးကြီးရပါတော့ဒီ price နဲ့ဆိုရင်ဘာတွေပါလဲပေါ့သူကဒီခေါင်းအုံးတွေစောင်းနေရတော့ပြောကြမလို့ဒါတော့ပါပြီးသားပဲပြီးတော့ရေတန့်ဘူးတွေပါတယ်ရေတန့်ဘူးပါတယ် popcorn ပါမယ် popcorn ပါတယ်ပြီးတော့ snow tower ပါတယ်เนาะအဲ့ဒီ၃ခုကိုလည်းပါတယ်လို့ပြောတယ် yes အဲ့တော့ကိုရည်နေစောက်ဖွင့်ပါပြီမင်္ဂလာအဆင့်မြင့် go class ရုပ်ရှင်ရုံမှာ KE ရကွန်ဒိုကဘာကြီးဖျားလမ်းပေါ်မှာရှိပါတယ်အဲ့ဟိုလာကြည့်ကြပါကဲတွေ့ပါမယ်ဗျ She was 15 spinning in the daydream waiting counting and wishing for that ship to sail them away can't you see it? it's coming shining in the distance